died out. You are. She died out at him. Long lightly. Long G lightly. Long light bar or la. Huh? But look, I'm not ready. Long you. Let me come here. Huh? ว่ากูอ่ะบิจิตะคู่ไปជីจ๋าวะว่าตะแกอ่ะอนิจุบอกเนี่ย1995จน1000ถั่วได้เฉยตําบลอ่ะสัญญรุไอ้เนี่ยก็ไอ้จน1000ถั่วတော့อุจจรเนี่ยจนเนี่ยอุมีบัวเนี่ย3รอบโหอุจจรโหทําไมเพิกจุยล่ะบ่เออเค้าเนี่ยอะไร1000ถั่วล่ะพี่ตูโปรดิวเซอร์จนรู้ปองมียุคชินย้ายจ๋าอ๋อช่างเลยสุบิ๊ดจนเราอ่ะถองเนี่ยมาเสกกูลาเลยบ่สุดแล้วเรารู้ลุขึ้นน่ะก็ไอ้หลุไม่รู้โหจนเราอ่ะยุคชินจีนี่จีนี่อาชีพบ่อะคือสุบ่ฟีเจอร์เลนขอเราบ่เนาะตนายกว่า2นายไอ้หลุไม่ย้ายขึ้นหมูลุยงบ่มายุคชินอตูนี่ฉိတ်ပြီးတော့ပြไม่ရှိသေးဘူးနိုင်ငံညားมาရှိเออเราတို့อ่ะตะแก่นามเอซินอ่ะไอ้หลุไอ้นามเอไม่รู้มีจิ่ญแม่มาตะกอกป่ะကျွန်တော်ပေးခါရတရားကိုသဘောပေါက်ပါတယ်နော်တရားပြတယ်တိပစ္စည်းဆိုတာပြည့်ချိန်တိုင်ပြည့်ပြီဒါပေမဲ့ဒီကောင်အခုအစ်စ်ဝမ်းချစ်ဝမ်းတာရှစ်တိုင်းတော့မတောက်နိုင်ပါဘူးကွာဇာကားနာမယ်ရအဲ့တော့မိကြီးရဲ့မျက်မှန်တစ်ခါအခုကမိကြီးတစ်ခုပဲကျွန်တော်တို့ကရလို့မိကြီးတစ်ခုပဲအဲ့ဒါလည်းဟိုဥကျော်ရဲ့တပည့်တယောက်စီကနေပြီးတော့ရတာအဲ့တော့မိကြီးမျက်မှန်တကောက်ပါဆိုပြီးသုံးခုတကားတယ်တခုတယ်မဟုတ်အဲ့တော့ပိတ်တော့ပထမအဆင့်မှာမိကြီးမျက်မှန်တကောက်ဖာမှာတကောက်ဖာကိုပိတ်တာမိကြီးနဲ့မျက်မှန်ပဲရမှာဆိုမိကြီးနဲ့မျက်မှန်နှစ်ခုပေါင်းလိုက်တနအိမ်မပြည့်ယုံတင်လို့မရအောင်အဲ့ဒါနဲ့အန်ဒန်းဆိုပြီးထပ်ထည့်ရိုက်ရမိကြီးကအခုအားလုံးကြည့်လိုက်ရတယ်မျက်မှန်ဆရာကြီးဦးဝင်းဖေဆရာကြီးဦးဝင်းဖေမျက်မှန်ရဲ့အသီးမှာအရန်ကောင်းတယ်ဘာလို့မင်းတို့တခါတော့ဂျေစုပြီးပြီးတသက်လုံးဂျေစုစံနေရမှာလားဒါဆိုတော့ခင်ဗျားတို့လည်းသဘောပေါက်ပါပြီအဲ့ချိန်မှာတိုင်းပြည်ရဲ့အနေရကိုကြောက်ထဲကြရရင်လက်နှလုံးအလိုခဲတင်ခဲ့ရတယ်ကျွန်တော်မျက်မှန်လေးတစ်ခုကြကျိုးသွားတာကို तू ကမျက်မှန်မရှိရင်ပဲကျွန်တော်ကကြောက်ထဲကြတော့မယ်အပေါက် तू ကပြောနေပြီ तू ကမျက်မှန်လေးလှုပ်လာတော့တသက်လုံးသူ့ဂျေစုတိုင်ဆန့်နေရတာကျော်ဟင်းဂျေစုကိုအဲ့ဒါမျက်မှန်ဒါဆရာကြီးဦးဝင်းဖေအဲတကောက်ဖာကကိုနေဝင်းမြင့်တကောက်ဖာကြတော့အဖေနဲ့သားမလိမ္မာတာအဖေဟိုသားကျွန်တော်အဲ့တော့သားနဲ့အဖေနဲ့ကြားရရဆိုအမှန်တော့အဲ့ဒါတော့ generation တိုက်ပွဲပေါ့မလိမ္မာတဲ့အဖေကိုသားဒါပေမဲ့အဖေကတကြီးဖြစ်နေတယ်အဲ့ဒီဟာကိုလောက်တာအဲ့တော့အဖေခံကတော့အဲ့ဒီတကောက်ဖာအဖေခံရတာတကောက်ဖာအဖေခံရပြီးတော့မှကျွန်တော်တို့ကတကောက်ဖာဆိုအနန်းဆိုတာထည့်လိုက်တာအနန်းဆိုတာထည့်လိုက်တာလေယူးယူးလေးပါပဲအဲ့ဒါလေ check off တယ်ထင်တယ်အဲ့ဒီထင်ကနေကျွန်တော်တို့မှီးလိုက်တာအဲ့ဒီကောင်ကကြတော့ဟိုသူ့ကိုအိမ်ပေါ်ကောင်မလေးကိုသူကပေါမောခအိမ်ပေါ်ကောင်မလေးကိုမိဖို့ကြောင့်နေမှာနမ်းပါတယ်ဆိုပြီးတော့ကျွန်တော်ကလျှောက်ပြောတယ်ဆိုတော့ကျွန်တော်ဘာမှမပြောဘူးတကယ်ကသူပြောနေတာအဲ့ဒီမှာအစိုးရတအားစိတ်ဆိုးသွားတယ်ဘာသူကသတင်းစာရှင်းလင်းပွဲစလုပ်တဲ့အချိန်မှာကိုမလုံလို့ကိုလိုက်ရှင်းနေတာဆိုရအပေါက်ဖြစ်သွားအမှ तू ကကျွန်တော်တို့ကအဲ့ဒီတုန်းကအဲ့ဒီဟာကိုလှုပ်တာတော့မဟုတ်ဘူးဒါပေမဲ့ပုံမှန်လင်းလင်းပြောရင်တော့ညာတယ်ဖြစ်မှာကျတော့လှုပ်တာတော့လှုပ်တာပဲဒါပေမဲ့အဲ့လိုပါပါလေးဖြစ်အောင်ဒါလေးကိုယူပြီးတော့ဟိုကျွန်တော်ကအဖိုးကြီးကမိဖို့ကြောင့်လဲမှာအဲ့လိုလုပ်လိုက်တယ်ကောင်မလေးကဟမ်ဆရာကြီးကလဲဆိုတဲ့အတန်ကြားလိုက်တယ်အဲ့ဒီခါလဲကြားလဲကြားဟမ်ဆရာကြီးကလဲနဲ့ဆိုတဲ့ဟာကဘာလဲပေါ့အဲ့ဒါသူ့ကိုလဲထွက်လဲထွက်လာအောင်ကျွန်တော်ကသူ့ကိုဟမ်ဆရာကြီးကလဲအဲ့ဘာတော့ဆိုသူကြည့်ပြီးတော့ဒီကောင်ဘာလဲဟာဆိုတော့ပြန်စဉ်းစားဟာဒီကောင်ဘာလဲကြည့်လိုက်တော့ဇပွဲဝိုင်းနေမှာကျွန်တော်ကလိုက်ပြီးတော့ဗာခမရတို့ဝင်ရောက်သွားဗာပြောမှမသိဘူးတခုခုသွားပြောပြီးတော့ဝါဆိုအကုန်လုံးကရေးလိုက်ကြသူကလန့်တော့ရေးတန်းကြတယ်ဟုတ်တဝိုင်းသွားလန့်အဲ့သူအနောက်ကတက်လိုက်ဟဲ့လူဟဲ့လူဟိုကောင်ပြောတယ်မယုံနဲ့နော်အဲ့ကောင်ပါဇက်ကစီကန်းရှိတာမဟုတ်ထင်ရချက်ပြောတယ်ကျွန်တော်တို့ပုံမောက်ခတယောက်ကအိမ်ပေါ်မအောင်နားမလားဗျဝိုင်းရလူတွေကကြောင်ကြီးသူလိုက်ပြောမှအကုန်လုံးကတိသွားတာလေအဲ့တော့နောက်ဆုံးကြတော့ရန်ကုန်တက်ကသူကြီးတွေမနေ့ကြောင်ဖွင့်တဲ့နေ့လာလဲလာအောင်အကုန်လုံးကဟာဆရာရဲ့ပေါ်မခတယောက်ဖြစ်ပြီးအိမ်ပေါ်ကောင်မလေးကိုမိဖို့တဲမှာနားရတယ်လို့ဆိုတော့အမှန်ကျွန်တော်ပြောတာမဟုတ်ဘူး तू ပြောတာအဲ့တော့သဘောကတော့ဟိုကျွန်တော်ပြောစရာမလိုဘူး तू ကမလုံလို့လိုက်ရှင်းတာဆိုတော့အဲ့ဒီကလာတော့မှပိတ်တာအဲ့တော့ तू ကမိကြီးကိုပိတ်တာတော့မဟုတ်ဘူးကျွန်တော်တို့ကမိကြီးတစ်ခုပဲကြည့်ရတာဒါလေးတစ်ခုပဲကြည့်လိုက်ရတော့အကွာအမှန်တော့အဲ့ဒီအရှိ
ไอ้สารงอ่ะไอ้ตะกอกผ่าโอ้เผ่ไข่เนี่ยอนันต์แท้เลยไอ้อนันต์แท้เลยโดนมาอกုံไปดิไอ้บีก็ใช่ดิใช่ดิอาตันเนี่ยสรุปไอ้ห่ามาสิบปาวาเปลี่ยนเว้ยปาวาเปลี่ยนเว้ยชิดได้ตอดเดียวสัวชิดเหรอชิดเลยจะไปหาอะไรกันเนี่ยอะ